ကိုကိုစမတ်ကြာသူတယောက်ဖြစ်အောင်ဖလိုနေထားရမယ်ဆိုတာကိုသင်သိပါသလားစမတ်ကြာသူတယောက်ဖြစ်ဖို့အရေးကြီးတဲ့အချက်တရားတော့ဝတ်စားခြင်းမှု နောက်တိုင်းဝတ်စုံမဲ့ဝဲဝဲမြန်မာဝတ်စုံမဲ့ဝဲဝဲခေတ်ပေါ်လူငယ်စတိုင်တွေပဲဝဲဝဲကိုနဲ့ဖစ်တင်ကြပြီးတသက်ရရဖြစ်အောင်စမတ်ကြကြနဲ့ယူပြူပြီးတော့ဝတ်ဆင်တင်ပါတယ်နံပါတ်1အချက်အရေးကြီးတာကတော့ပြောပုံဆိုပုံပါတအူးနဲ့တအူးပြန်လည်စကားပြောဆက်ဆံကြတဲ့နေရာမှာကာလဒေတာလိုက်တိုးတိုးတမျိုးကြဲကြဲတဖုံပြောဆိုတတ်ရပါမယ်ကိုကစကားကြဲကြဲပြောလိုက်လို့အနောက်ရှက်ဖြစ်မဲ
ပဲဖြစ်ပါတယ်။ဖယ်နေရာပဲတော့တော့ဘာပဲလုပ်လို့ကိုယ့်ကိုယုံကြည်မှုရှိနေဖို့အရေးကြီးပါတယ်။ကိုယ့်ကိုယ်ကိုမယုံရဲဖြစ်နေသူ၊ရှက်ကိုရှက်ကန်ဖြစ်နေသူတယောက်ဘလို့မှစပတ်ကြနိုင်စရာအကြောင်းမရှိပါဘူး။နောက်ထပ်တစ်ခုကတော့ etiquette တွေကိုလိုက်နာဖို့ပဲဖြစ်ပါတယ်။လောကမှာလိုက်နာရမယ့်ကျင့်ဝတ်တွေ၊ ethics တွေနဲ့ etiquette တွေဆိုတာရှိပါတယ်။ဥပမာ Timmins Boy Wine မှာချောင်းမဆိုးတဲ့နာ၊ညစာစားပွဲမှာလက်ဆောင်စားနေတဲ့ဇွန်ခင်းတန်နေကြက်ကြက်လောင်မထွက်တဲ့နာမျိုးပါ။နောက်ထပ်နံပါတ်5အချက်ကတော့နားထောင်တန်အောင်သင်ယူရမှာပဲဖြစ်ပါတယ်။စမတ်ကြလို့သူတိုင်းနေရာတကာမှာသူတို့ကြီးပဲစကားကိုလူပြောလို့မရှိကြပါဘူး။သူတပားစကားပြောနေတာကိုစိတ်ဝင်စားနဲ့နားထောင်တတ်ခြင်းရလဲစမတ်ကြခြင်းရဲ့လက္ခဏာရဲ့တစ်ခုပါပဲ။နံပါတ်6အချက်ကတော့လမ်းလျှောက်ရင်မမတ်လျှောက်ဖို့ပါပဲ။စမတ်ကြတဲ့သူတွေကကုတ်ချောင်းကုတ်ချောင်းနဲ့ကိုကိုကိုယုံကြည်မှုမရှိတဲ့ပုံစံနဲ့ဘယ်တော့မှလမ်းမလျှောက်ကြပါဘူး။ဒါပေမဲ့စမတ်ကြကြလမ်းလျှောက်တဲ့နေရာမှာလဲစောင့်ကြောစောင့်ကြောပုံစံဖြစ်မနေဖို့တော့အရေးကြီးပါတယ်။ကိုယ့်ရဲ့ခြေလမ်းထိုင်ကကိုယ့်ရဲ့ယုံကြည်မှုနဲ့ personality ကိုဖော်ပြနေရဲဆိုတာအမြဲတည်းရပါ။နောက်ဆုံးအရေးကြီးတဲ့အချက်တစ်ခုကတော့ကျင်နာတတ်တဲ့နှလုံးသားကိုမွေးမြူဖို့ပါပဲ။စမတ်ကြပြီးကိုကိုကိုယုံကြည်မှုရှိတဲ့သူတိုင်းဟာကျင်နာတတ်တဲ့နှလုံးသားတွေကိုပိုင်ဆိုင်ကြပါတယ်။တိုင်းလာရင်တက်ကြီးရွယ်ဦးတွေမတတ်မဆွမ်းတဲ့သူတွေကိုတွေ့တဲ့ခါကျရင်လည်းတတ်နိုင်တယ်လို့ကူညီပါ။ကျင်နာတတ်တဲ့နှလုံးသားတွေဟာ personality နဲ့စမတ်ကြမှုကိုဆောင်ကျင်းပေးနိုင်တယ်ဆိုတာကိုသင်တွေ့လာရပါလိမ့်မယ်။နောက်ထပ်လည်းဘ ഹു သူတရရမယ့်အရာတွေဖော်ပြပေးတော့မှာဖြစ်တဲ့အတွက်ဒီ video လေးကို like and share လုပ်ပေးထားဖို့မမေ့ပါနဲ့နော်။